ว่าดูว่าเลยอะไรเราเลิกชนะดีเลยมาไปว่าดูง่ายๆเลยเส้นนี้ต้องมีเราเลยเราเลิกแล้วเราไม่ชิมนี่เดาหัวเนาะกูเลิกแต่อะไรไม่รู้เนี่ยกูเลิกชนะแล้วไอ้กูสู้ชนะสู้กูเลิกชนะเวียเลยไอ้เพราะว่าปีที่ผ่านมาว่าจะใจเด็กกูมีบ่าวเลยกูเออพอเนาะชนะได้เลยเนี่ยเราจุ้ยกันยังเลยอะไรปีที่ผ่านมาว่าดูเลยตัดสินเลยเดี๋ยวว่าดู วันนั้นไปเอาดีวันนี้ตั้งไหนเนี่ยเราต้องเอามาไปบ่เนาะวันนั้นเราเอาดีวันนี้ไปเอาดีวันนี้ตั้งไหนเนี่ยเราต้องเอามาไปบ่เนาะวันนั้นเราเอาดีวันนี้ไปเอาดีวันนี้ตั้งไหนเนี่ยเราต้องเอามาไปบ่เนาะวันนั้นเราเอาดีวันนี้ไปเอาดีวันนี้ตั้งไหนเนี่ยเราต้องเอามาไปบ่เนาะวันนั้นเราเอาดีวันนี้ไปเอาดีวันนี้ตั้งไหนเนี่ยเราต้องเอามาไปบ่เนาะวันนั้นเราเอาดีวันนี้ไปเอาดีวันนี้ตั้งไหนเนี่ยเราต้องเอามาไปบ่เนาะวันนั้นเราเอาดีวันนี้
stay home နေနေရပြိတ္တတွေအတွက်အဲ့လိုဘာဖြစ်ကိုကအိမ်ထဲမှာနေရတဲ့တချို့ပြိတ္တတွေကအဲ့လို ဟိုစိတ်ညစ်နေရပြိတ္တတွေရှိမယ်ကိုဗစ်ဒုက္ခတွေခံစားနေရပြိတ္တတွေရှိမယ်ဘာဖြစ်ကိုကပြိတ္တတွေကိုအနုပညာလေးလေးနဲ့ဘယ်လိုဖြောပြရမလဲဆိုတာကိုကိုယ်နေအနုပညာရှင်နေအနေနဲ့ပေါ့နော်အမြဲတမ်းစဉ်းစားရဲအဲ့အတွက်ကြောင့်မဆိုတော့အဲ့လိုအားရအားတလို့ဟိုမှာဆိုတော့ page ကပ်ပရန့်လေးရိုက်ပြီးတော့ပိတ်တိုက်ရှီရမယ်ဟာမျိုးလေးပြောရမယ်ဟာမျိုးလေးတွေဟာဆိုတော့အမြဲတမ်းဆက်ပေးတယ်ပေါ့နော်ရိုက်ပါတယ်ဟုတ်ကဲ့ကိုပြောလေးနဲ့တော့တိတ်ပြီးမရိုက်ပြဘူးတော်တော်အဲ့ရညမာနေနဲ့ရိုက်ပြီးကိုကြီးမရိုက်ချောင်းအဲ့ကြောင့်ကိုပြောလို့တော့တခါကြီးဆွဲခေါ်ပြီးရှောက်လောက်ခံရလို့မျိုးပဲပေါ့နော်လွတ်လေရှိသွား သူတို့တွေကတော့လိုက်တယ်ချစ်စရာလေးပါပဲပြောဆုံးထိလက်သွဲသွားစေချင်တယ်ပေါ့သူစွဲဆောင်မှုကြောင့်လည်းပါပါတယ်အဲ့လိုတူကတော့ဝါဆိုအမြဲတမ်းဆွေဝဲဝေခိုင်းနေတယ်ပေါ့နော်ဒါပေမဲ့ကိုလည်းချိန်ပါတယ်ဝါဆိုကလည်းအမြဲတမ်းဝတ်နေကြအဲ့လိုမျိုးကြီးချိန်နေတာလည်းမဟုတ်ဘူးဝါဆိုတင်တော့အာနုပညာရှင်တဲ့ fashion တစ်ခုစီတော့ရှိတင်နေတယ်ခေစီကြောင့်လည်းဒီချိန်မှာဟိုအမြင်မတူအောင်ပေါ့ပိတ်သက်အတွက်အမြင်မတူအောင်ဘယ်လိုဝတ်စားစင်ရမလဲပေါ့နော်ဆို ဖွဲဆိုရင်ဆွေဝဲဖက်ရှင်ပုံစံနဲ့ကိုက်အောင်ပါဆိုဝတ်တယ်အဲ့လိုကလပ်စစ်ပုံစံဆိုလဲကလပ်စစ်ပေါ့ကစ်ပုံစံနဲ့ကစ်ပေါ့နော်သူကလည်းမတူအောင်ပေါ့ဒါမျိုးမျိုးပိတ်သက်ကိုမြင်အောင်ပါဆိုတော့ဓာတ်ပုံရိုက်ကြတာပေါ့နော်ဟာအဲ့လိုလေးဖက်ရှင်လေးတော့ဖြည်းဖြည်းချိန်းတာပေါ့ဟာငါးနှစ်ပြည့်ရောမယ်ဒီတပတ်တည်းဆိုငါးနှစ်ပြည့်ပြီအဲ့တော့ Facebook ပုံမှာကြည့်လိုက်ပါလို့နော်မပြောသေးဘူးပလန်လေးတော့ရှိပါတယ်စီစဉ်နေတာဟာ အာလိုပါသေးတယ်ကိုပဲကြီးလည်းမပြီးသေးဘူးဆိုတော့မင်္ဂလာလည်းဆောင်လို့မရတယ်အဲ့တော့မင်္ဂလာတဲ့တဲ့ကမမေးနေအေးဆေးမှာပါနော်ကိုပဲကြီးလည်းကင်းစင်အကုန်လုံးစီးပွားရေးလည်းကောင်းလုပ်ငန်းတွေလည်းကောင်းတဲ့အချိန်မှာစဉ်းစားမယ်ပေါ့အမအတော့လေမျိုးသမီးတယောက်အိမ်သားကြပြီချို့တွေဆိုရင်ဘာလုံးမှလည်းမလုပ်တော့အိမ်မှာပဲစားလိုက်ဟိုစားတဲ့ဇာမီသားစုအတွက်ပေါ့နော်စားဖို့တောက်ဖို့အဲ့လိုမျိုး
ောက်သူရှိမယ်ကိုကလည်းကိုလောက်ကိုရှိတော့တော့ဝင်ငွေရပို့တိုးပြီးတော့မိသားစုအတွက်ပို့အဆင်ပြေနေပေါ့နော်အဲ့လိုတော့မှမြင်တယ်အဲ့နောက်ရှင်မျိုးသမီးတွေလည်းလှုပ်လှုပ်ကြပါလို့ကိုအတွက်ကိုကကိုကိုပြီးလောက်တာတော့ပို့ကောင်းတယ်လို့မြင်ပါတယ်ဝါစုကလည်းအဲ့လိုအလုံးလှုပ်ချင်တဲ့လူတွေမှပါတယ်ဝါစုငငယ်လေးတဲ့ဆယ်နှစ်သမီးလောက်လည်းအလုံးလှုပ်လာတော့အလုံးမရှိမနေတတ်ဘူးပေါ့နော်ကိုလှုပ်တဲ့အဲ့လိုငွေလေးတွေနဲ့ကိုလှုပ်ချင်တာလှုပ်ရတယ်အဲ့လိုဟိုကိုစုချင်တာစုပြီးကိုလိုချင်တာဝယ်ရတယ်အဲ့ဘဝပီတိအဖြစ်အဆုံးဟောဆိုကြိုက်တယ်နောက်ပြီးတော့ကိုမိဘကိုလည်းကိုရဲ့ဟိုဘောနော်ချွေးနေစားလေးနဲ့အမြဲတမ်းလှုပ်ကြွေးခွင့်ရတယ်အဲ့ဒါပီတိတစ်ခုပဲဟောဆိုလည်းအသက်ရှင်နေတယ်ရောဟောဆိုဝန်နာပါရဲ့အလုပ်တွေဟောဆိုတတ်နိုင်တယ်များလှုပ်သွားအောင်ပါပဲဘောနော်ဟောဆိုအလုပ်လှုပ်ရတာကိုကိုဂုံရှိရလို့ထင်တယ်ဟိုကိုကိုချိန်နဲ့မိရအလုပ်မရှိရင်ဟောဆိုမနေတော့ဘူးအဲ့တော့ကြောင့်အလုပ်မြဲတယ်လို့တယ်ကိုဝန္နာပါရဲ့အလုပ်အနုပညာအလုပ်လဲဟောဆိုတက်နိုင်တယ်များဟောဆိုပိတ်သက်ချစ်တဲ့အထိဟောဆိုလုပ်သွားမှာအာစီးပွားရေးဘက်ကိုဟောဆိုအိမ်အောင်ကြပြီးစီးပွားရေးဘက်လုပ်ပြမယ်ဆိုရင်လည်းကိုဝန္နာပါရဲ့စီးပွားရေးဘက်ကိုရွေးချယ်ပြီးလုပ်ဖြစ်မှာပဲအဲ့တော့ကြရင်လည်းဟောဆိုအကောင်းဆုံးပြောင်းကြိုးစားပြီးလုပ်မှာပါပဲပေါ့နော်အ
ကောင်းဆုံးဖြစ်အောင်တော့ဝါဆိုကျူစာပြီးလောက်ဆောင်ပါပါဟုတ်ကျေးဇူးများကြီးတင်ပါတယ်လို့ဝါဆိုလည်းအနုပညာလုပ်တယ်အများကြီးလို့တောင်းပန်ရှိပါတယ်ဝါဆိုညီမရေနဲ့ဟောဝါဆိုကိုဖြိုးလင်းနဲ့ဟောအနုပညာစစ်ဆမှုရေအများကြီးလို့တောင်းပန်ရှိပါတယ်လို့ဝါဆိုတို့ချစ်ပြီးအားပေးနေပြည့်တက်ကြီးလည်းထူပဲကျေးဇူးတင်ပါတယ်ဒီနေ့ကတော့အမရေအမနဲ့ဝါဆိုရေပေါ့နော်မျက်မှောင်ရေတနာလိုက်ဖေးလေ
ไว้ ซุ่ม ไหน มา สิ โหล ว่า ซะ เลย ซุ่ม ตอง ไป บ่า เลย เนาะ โอเค บ่า มา เลย ดีแท้ๆ ก็ ยัง ก้าว บ่า สิ ดีไซน์ ละ ลี้ เลย แฟน นี้ ไหน มา สิ เย ซุ่ม แน่ ไป บ่า สิ